ရိတ်သက်ဒီအားလုံးကိုခေတ္တပြောင်းပြီးအစီအစဉ်အားပြန်ပြီးတော့ကျေးဇူးပါရှင်အခုဆိုလို့ရှိရင်တော့ဒီနေ့အကြောင်းအလေးနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးဖို့တဲ့အရင်လဲရောက်နေပါပြီအရင်မင်္ဂလာပါမင်္ဂလာပါโอเคပရိသတ်တွေကိုဒါအရင်အကြောင်းအလေးနဲ့ပေါ့နော်နှုတ်ဆက်ပေးပါရှင်အနီးကြောင်ဟုတ်အနီးရဲ့နာမည်လေးရဲ့တောင်းလို့ရလေးပေါ့နော်ပရိသတ်တွေပို့ပြီးတော့အာကျမနာမည်ကတော့ဒေါ်နီနီအောင်ဖြစ်ပါတယ်ကျမကတော့မြန်မာဘဲကုမ္ပဏီက director ဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ကျေးဇူးပါတယ်။ဒါပေမဲ့အရင်နေ့ဆိုအများကြီးပေါ့နော်တခုဆိုအများကြီးအပူကတ်ရပေါ့နော်။ဒါနဲ့ပတ်သက်လို့အဲ့တော့ဒီနေ့မှာဆိုလို့ရှိရင်တော့ဒီအသားရေထိန်းသိမ်းနေမှာသမီးတို့အရွယ်လိုက်ပေါ့နော်ထိန်းသိမ်းရမယ်ဆိုခေါင်းစဉ်လေးရွေးဖြစ်ပါတယ်။ဟိုပုံမှန်ဆိုတော့သမီးတို့ skin care ဝယ်လို့ရှိရင်ဒါ anti aging ဆိုတာရှိရပေါ့နော်။ဒီ youth အတွက်ကိုသေချာထုတ်လုပ်ထားရရှိရဆိုတော့ခုခေတ်မှာရောသမီးတို့အသက်အရွယ်လိုက်ဒီအသားရေထိန်းသိမ်းမှုပုံစံတွေကဒီအတွက်ကိုဘယ်လိုပြောင်းလဲလာပြီလဲဆိုတဲ့ training ကြောင့်သိချင်ပါတယ်ရှင်။အဲတကယ်တော့လေသမီးဟိုဒီအသားရေထိန်းသိမ်းပစ္စည်းတွေဝယ်တာပဲဖြစ်ဖြစ်ပေါ့နော်။ကိုစားတော့နေတဲ့ထိုင်တဲ့ပုံစံပဲဖြစ်ဖြစ်ပေါ့အဲဒီအသက်အရွယ်လိုက်ပို့ပြီးတော့ပေါ့နော်ဟိုဒီလိုမျိုးကိုနဲ့လိုက်ဖက်တဲ့ဟာကိုရွေးချယ်တာကတော့အကောင်းဆုံးပဲပေါ့ဒီမှာမြန်မာနိုင်ငံမှာကအခုတော်တော်များများကကြတော့ဖြစ်နေတာကကြတော့ဟိုတယောက်တစ်ဆင့်စကားတစ်ဆင့်နဲ့ဟာဒီလူတယောက်ကကောင်းတယ်ဆိုဒီလိုမျိုးဝယ်လိုက်တဲ့ခါကြတဲ့ခါကြတော့ကိုယ်သားရေလည်းဟိုအခြေခံအားဖြင့်တော့အဲအခြေခံတော့အသားရေဆိုတာလည်းနံပါတ်1ကကြတော့အသက်အရွယ်ပေါ့နော်ဒါပေမဲ့အသက်အရွယ်ပေါ့အသက်ငယ်တဲ့အသက်20အဲ့လိုအသက်16ကနေ20လောက်ဆိုလို့ရှိရင်တော့သူတို့ဖြစ်တတ်တဲ့သဘောတရားတွေကဒီပိုးပြဿနာပေါ့ချွေးပေါက်ပြဿနာအဲတိုက်ရှင်တဲ့ပြဿနာအဲ့လိုမျိုးပြဿနာတွေဖြစ်နေတဲ့အတွက်ကြောင့်မလို့ဒီပထမဆုံးကတော့ဒီ sun protector ပေါ့အဲ30ကနေ50ရှိရဲ sun protector ဆိုတာ UVAB ကိုကာကွယ်တယ်မကဘူးဟို pollution ဆိုတဲ့လေထုထဲမှာရှိရဲဒီအညဉာဉ်မှုတွေကသူကညဉာဉ်မှုကြောင့်ဒီပိုးရှိပြဿနာမဖြစ်တာပေါ့နော်အဲ့ဒီဟာတွေကိုအဲ့ဒါအမြဲသုံးထင်တယ်နောက်ပြီးတော့သူကဟိုပေါ့ salicylic acid ပါတဲ့ဥပမာတကယ်လို့ breakout ဖြစ်နေတဲ့သူဆိုပြောတာပါ breakout ဖြစ်နေတဲ့ salicylic acid ဝက်ချံပေါက်နေတဲ့လူမျိုးဆိုရင်တော့အဲ့ဒီ toner ကိုမရှိမနေသုံးထင်တယ်ပေါ့ဝက်ချံမပေါက်နေတဲ့လူဆိုရင်တော့ဒါပုံမှန်ဒါပေမဲ့အဲ့ဒီတစ်ခုပေးကျင်တာတစ်ခုသတိပေးကျင်တာကတော့အသက်အရွယ်အရန်ငယ်တဲ့ကလေးတွေပေါ့နော်ကလေးတွေဒီအသက်20ကျော်အရွယ်တွေမှာကဟိုအရန်ကြီးกว่าပေါ့ဒီ skin care နဲ့ပဲပတ်သက်ပြီးရောပဲဖြစ်ဖြစ်ဒီဟိုသားရေထိန်းသိမ်းမှုနဲ့ပတ်သက်အရန်မလို့ဘာလို့လဲဆိုသူတို့မျက်နှာရေအရန်ငိုတဲ့ဟာသူတို့ cell ဆရာ activation ဖြစ်ပြီးသားအဲ့ဒါနုပြုံနေပြီးသားအဲ့ဟာကိုတားဟွာရေလှုပ်လိုက်ဒီဟာရေလှုပ်လိုက်ဆိုရင်အသုံးလာရေလည်းများသွားပြီးွားလို့ရှိလို့ရှိလို့ရှင်မလို့အပ်တဲ့ပြဿနာကြီးတက်လာတာပေါ့နော်အဲ့အသက်30အရွယ်လောက်ဆိုလို့ရှိရင်တော့သူကသူမှာဆိုလို့ရှိရင်သူဒီ skin ရဲ့ turnover ဆိုတော့ဒီ cell တွေဖြစ်စင်နေပေါ့เนาะဖြစ်စင်နေရလဲ slow down ဖြစ်လာပြီအဲ slow down ဖြစ်လာပြီတိတ်ပြီးတော့မလုံးချင်တော့ဘောเนาะအဲအဲ့လိုမျိုးဆိုရင်တော့စပြီးတော့ထိမ့်သိမ့်မို့လိုးလာပြီအဲ့မှာစပြီးတော့သူက skin က bright မဖြစ်တော့ဘူး brightening မဖြစ်တော့ဘူးအဲ့ခါကျတော့ brightening ဖြစ်ဖို့လိုအပ်တယ် brightening ဖြစ်ဖို့ဆိုလို့ရှိလို့ရှိရင်เนาะအဲဒီ whitening နဲ့တဲ့လူကျတော့ whitening care တွေလုပ်ပေးရမယ်အဲ့လိုမျိုးပေါ့အဲ့တော့နော်မဖြစ်မနေရတော့ဒီ SPF 30နေအောင်ကတော့မဖြစ်မနေဘယ်သူမှမဆိုလောက်ကမယ်ပြီးရင်တော့ဒီဟိုအသားရေ bright ဖြစ်မဲ့ဟာမျိုးတွေအဲ့ရနေစပြီးတော့ဟိုကဲလို့ဖို့တင်ပြီပေါ့အသက်40ဆင်မှာကျွန်တော် moisture ရော့လာပြီ moisture ရော့လာပြီဆိုတော့ moisturizing effect ပါပြီ anti aging effect ပါအရေးကြောင်းလေးရစလာပြီအဲ့ဒါကြောင့်မလို့အဲ now eye care တို့ဒီဟိုဟာ night cream တွေပါအဲ့မှာစသုံးတင်နေပြီပေါ့နော်အသက်50မှာစတော့ပို့ပြီးတော့ sunscreen ဖြစ်လာပြီ sunscreen ဖြစ်လာပြီဆိုတော့ခုနကောင်ကမဖြစ်မနေဒီအရွယ်၄ပါးလုံးကတော့ sun protector သုံးပြီးတော့ဒီကိုနဲ့တင်တော်တဲ့ anti aging effect တွေ night cream တွေပေါ့ night cream မှာလည်းပဲအနည်းလို့ပြောမယ်ဆိုလို့ရှိရင် night cream ရဲ့ eye cream ကအရန်သတိထားရတယ်အသက်ငယ်တဲ့သူနဲ့အသက်ကြီးတဲ့သူမှာသူ့ရဲ့ skin ရဲ့ damage အလွာ epidermis အလွာမှာဒီမှာရှိတဲ့ cells တွေကိုသွားပြီးတော့လုပ်တဲ့ formula တွေကမတူဘူးတကယ်မလို့အသက်20အရွယ်သမားတွေကဒီ night cream ပေါ့နော်အသက်ကြီးတဲ့သူတွေသုံးတဲ့ night cream ကိုသွားပြီးတော့သုံးလိုက်တဲ့အခါမှာအစီအစ်ရာဖြစ်ပြီးတော့ breakout တွေဖြစ်တာပြောရင်ရှိတတ်တယ်ဒါကြောင့်မလို့အသက်အရွယ်လိုက်သုံးပြတာအရေးကြီးပါတယ်ဟုတ်ကဲ့ပါ story ကြည့်ထားပါเนาะကိုယ်ရမသိဘဲနဲ့သုံးနေတဲ့သူတွေရှိနေစင်ကျင်လို့ရတာဟုတ်နောက်တစ်ခုကကျတော့ antenna ဘာကိုတွေ့နေရလဲဆိုတော့ခုနပိုင်းမှာအသားရည်အရေးပြားနဲ့ပတ်သက်ပြီးတော့ဓာတ်မတည့်တဲ့သူတွေတွေ့နေရတယ်ပေါ့နော်တခခုလိမ့်လို့ရှင်လည်းမတည့်ဘူးအသားရည်နီလာမျိုးတွေပြီးအလက်ဂျီဖြစ်တာမျိုးတွေပေါ့နော်ဒါတော့ဟုတ်ပြီအဲ့လိုမျိုးအသားရည်ကဘာလိမ့်လိမ့်တက်မတည့်ဘူးဖြစ်နေတဲ့သူတွေအားလုံးတို့အသားရည်ပိုင်းဆိုင်ရာထိန်းသိမ်းတဲ့အခါမှာဘယ်လိုပုံစံ view ဆိုင်ပြီးတော့ထိန်းသိမ်းတင်လဲဆိုတာလေးလည်းလမ်းညွှန်ပေးပါဦးရှင်ဟုတ်ကဲ့ပါအသားရည်အခုအနီလဲတွေ့ပါတယ်အများသောအားဖြင့်မြန်မာနိုင်ငံကဒီဆယ်ကျော်သက်တည်နဲ့အသက်20ကျော်အပိုင်းကလေးတွေပေါ့နော်အဲ့မှာရဲ့နောက်ပြီးအသက်30ကျော်မျိုးသမီးတွေအဲ့ဒီမှာဘာဖြစ်လဲဆိုတော့သူအပေါ်ရန်ဒီအရေးပြားမှာအနီလဲအများတန်းဒီအခောက်တိုင်းပြောပါတယ်အရေးပြားမှာအပေါ်ရန်အလွာရေနဲ့အစီနဲ့ပေါင်းဆက်ထားတဲ့ဒီ varia function ဆိုတဲ့ function လေးရှိရဲ့အကွက်ဟိုချွေးရဲ့လူရဲ့အစီရဲ့ပေါင်းထားတဲ့ function လေးပေါ့နော်အဲ့ဟာလေးကတပြည့်ပြတ်သွားပြီဆိုလို့ရှိလို့ရှင်ဟို
မျိုးမျိုးဒီ skin damage တွေဖြစ်လာတယ်အဲ့ဒီမှာ skin sensitive ဖြစ်တယ်ဆိုတာကကျတော့နှစ်မျိုးရှိတယ်တစ်မျိုးကကျတော့သူ့ရဲ့သွေးသူ့ရဲ့ဟိုခန္ဓာကိုယ်အရာဖြစ်တာပေါ့နော်ရဲ့ခန္ဓာကိုယ်အရာဓာတ်မတည့်တဲ့ပစ္စည်းရဲ့တချို့ဆိုလို့ရှိရင်လည်းနေကြာစည်းနဲ့စားလို့ဓာတ်မတည့်ဘူးအဲ့လိုမျိုးဓာတ်မတည့်တဲ့သူကကျတော့အစားအသောက်တစ်ခုခုစားလိုက်တယ်ဒါမှမဟုတ်လိမ့်လိုက်ရင်ချက်ချင်းအနီးစက်တွေထွက်လာဒါဆိုချက်ချင်းရက်လိုက်တယ်ရက်ပြီးတော့ဆေးပိုင်တောက်လိုက်တယ်သူကအဲ့လိုလူမျိုးတချို့ကျတော့အဲ့လိုမျိုးမဟုတ်ဘူးခုနကပြောသလိုရှောက်လုံးလို့ရှောက်သုံးလို့ကိုယ်နဲ့မတည့်ရရင်ရှောက်သုံးတယ်နောက်ပြီးတော့ပီးလင်းစ်တွေဟုတ်တယ်အမျိုးအစားတွေရှောက်သုံးတယ်သူများပြောတာကောင်းတာတွေသုံးတယ်ပြီးရခါကျတော့ပီးလင်းစ်တွေတအားလောက်တာမျိုးတွေမလွတ်အဖဲနဲ့လုံလိုက်တဲ့ဟာမျိုးမလွတ်အဖဲနဲ့လုံတဲ့ခါကျတော့အပေါ်ရန် skin ကအပေါ်ရန်အလွှာရတဖြည်းဖြည်းကုန်တာဖြစ်စည်းကုန်တာပါအဲအပေါ်အလွှာတွေကုန်တော့28လွှာမှမရှိတော့ဘူး14လွှာလောက်မရှိတော့ဘူးဆိုလို့ရှိလို့ရှိရင်ပါလေးလေး sensitive ဖြစ်ပြီဟုတ်ကဲ့နေအောင်နဲ့ထွင်လဲရားပြီးပူပြီးအဲ့လိုမျိုးဖြစ်တယ်ရောင်းမလို့ခုနအန်ဒီကပြောတာဒီကလေးတွေကတဲ့ငယ်ရွယ်တဲ့ကလေးတွေကတကယ်လိုအပ်တာကတော့မျက်နှာသတ်ဆင်မှုလိုအပ်တယ်သတ်ဆင်မှုလိုအပ်တယ်ပြီးရင်ရေဓာတ်ဖြည့်ဖို့လိုအပ်တယ်နောက်ပြီးနေအောင်ကြီးကာကွယ်ဖို့လိုချက်တယ်အဲ့3ချက်ပဲအဲ့3ချက်ကိုတိတိချာချာပေါ့နော်စနစ်တကျစီကံတကျလိုက်လာမယ်ဆိုလို့ရှိလို့ရှိရင်တော့မလိုအပ်ပဲနဲ့ပြဿနာကြီးပဲဖြစ်တော့ဘူးပေါ့နော်အဲဟုတ်ဟုတ်ကဲ့အပေါ်လွှာတွေကွာပြီးပါသွားတော့ပါသွားတယ်ပါသွားတယ်အဲပြန်တင်ရတယ်နော်ဟုတ်တယ်လွှာတွေပြန်လွှာပြန်တင်ရတယ်ဝိုင်းချာရေးသဘောတူတယ်လွှာချင်းပေါ့ဟုတ်တယ်အဲ့တော့ဟိုခုနကလည်းအနီပြောသလိုအသက်ရွယ်အလိုက်ကိုဒါသုံးတဲ့ skin care ကိုပြောင်းပြီးတော့သုံးတင်တယ်ဆိုတာအရင်အရေးကြီးရယ်ဆိုတာလည်းမျိုးတိတ်သွားပြီပေါ့နော်အဲ့တော့ဒီလိုမျိုးအသုံးပြုတဲ့အခါမှာဒီဘလိုနီးနဲ့ရွေးချယ်တင်တယ်ပေါ့အသက်ရွယ်ကြီးရင့်လာတာနဲ့အမျှမဆေချောတက်ကနေလူလက်ပိုင်းဖြစ်လာတယ်ဒါပေမဲ့သူ့ရဲ့အသားရေပြောင်းလဲသွားတယ်ဆိုတဲ့အပိုင်းနေရှိမှာပေါ့နော်သူလောက်တဲ့အလုပ်ပေါ်မူတည်ပြီးတော့ပေါ့နော်ဒီအပိုင်းနေရှိမယ်နောက်ပြီးတော့ဟို skin care တစ်မျိုးကိုပဲအမေနဲ့သမီးနဲ့အတူတူသုံးတာမျိုးမန်နင်းခုံပေါ်မှာတင်ထားတယ်တင်ထားတဲ့အခါမှာဟို moisturizer ပါညာဆိုလို့ရှိရင်အမေကတော့အဓိကကတော့ဝယ်နိုင်တယ်ပေါ့နော်သမီးကတော့အမေဆရာယူသုံးတဲ့အနေနဲ့အဲ့တော့အဲ့လိုမျိုးအမေ PC ကိုသုံးတာဆိုလို့ရှိရင်ရောအဆင်ပြေပါမလားဒါလေးကိုလည်းအကြံပြန်ပေးပါပါเออเอ้าล่ะไอ้นี่คุณน่ะပြောခြင်းတယ်ဗောနော်အဲဒီဟိုမြန်မာနိုင်ငံမှာကျတော့အဲ့ဒီကလေးတွေကလည်းအမေရှာပဲယူသုံးလိုက်တယ်လွယ်လွယ်ပူပူဗောနော်အဲ့တော့ခုနကောင်က skin လိုအပ်ချက်တွေအနေတို့ဗောဟိုအသက်ရွယ်လိုက်ကောလူရဲ့ဒီလိုက်ပဲအင်းကြီးဦးရဲ့စားတော့မှာပြောင်းဝင်ရတယ်လေဟိုဗောနော်အနေတို့9နှစ်လောက်ကဟာရေခုမွေးလို့မရတဲ့သဘောမျိုးဗောနော်တစ်ဖြည်းတစ်ဖြည်းဗောနော်ပြောင်းလဲလာတာဟိုပြောင်းလဲလာတဲ့ခါကျတော့အနေတို့ရဲ့ဟိုမှာဗောအသက်ရွယ်ပထမဆုံးအသက်20ကျော်ဆယ်ကျော်သက်တည်းရဖြစ်တတ်တဲ့ခုနကောင်ကပြဿနာကကျတော့ဝက်ချံနဲ့အဲအစီကျိတ်အစီကဲပြဿနာဖြစ်တဲ့ကြောင့်အပေါ်ရန်အလွှာပဲဖြစ်တာအပေါ်ရန်အလွှာပြဿနာဒါကြောင့်မလို့အန်တီကအပေါ်ရန်အလွှာကိုကောင်းကောင်းမွန်မွန်ပေါ့ထိမ့်သိမ့်နေခုနပြောသလိုတိတိချာချာတန့်စင်မယ် dust skin တွေပါအဲ့လိုမျိုးတွေတန့်စင်မယ်တန့်စင်မယ်ပြီးရင်လိုအပ်တဲ့ရေဓာတ်ကိုပြန်ဖြည့်ပေးမယ်ဆိုလို့ရှိရင်ဒါအဆင်ပြေတယ်အသက်ကြီးရဲ့လူကြတော့မဟုတ်တော့ဘူးသူကကြတော့ကိုသူ့ရဲ့ခန္ဓာကိုယ်ကတဖြည်းတဖြည်းတဖြည်းကျဆင်းလာပြီဖြစ်တဲ့ကြောင့် cells တွေကလည်းပဲအသိဟိုဥစ္စာပေါ့ activation မဟုတ်တော့ဘူးမလုံတော့ဥမာ28ရက်တခါလုတ်တယ်ဆိုလို့ရှိရင်အဲအနီတရားတော့ဆိုရင်အနီအသက်50ကျော်ဆိုရင်ဆဲမွေးဖို့က28ရက်နဲ့မရတော့ငါရက်50ဖြစ်သွားပြီအဲအဲ့လိုမျိုးဖြစ်သွားပြီဆိုတဲ့အကြောင်းမလို့ဘာလုပ်ပြရလဲဆိုတော့ skin care တွေအနေပြီးတော့ဒီ cells တွေအတွက်ကိုပြန်ပြီးတော့ဟိုဖြည့်တင်းပေးရတာပေါ့သူ့ရဲ့လိုအပ်ချက်တွေဒါဆိုရင်အသက်20မှာသူကမလိုဟုတ်မလိုအသက်ကြီးရဲ့သူမှလိုအပ်တယ်ဥပမာဖြင့်အသက်ကြီးလာပြီဆိုအသက်50အရွယ်မှာပေါ့အမေအရွယ်ဖြစ်ပြီဆိုရင်အသား6လာပြီ6အစီထွက်နှုံးနဲလာပြီ။ဒါကြောင့်မလို့အသက်50အရွယ်မှာသုံးတဲ့ night cream တွေ moisturizer တွေကအစီအသက်20တဲ့မှာသုံးတဲ့ moisturizer ရဲ့ပမာဏနဲ့မတူဘူး။မတူတော့သူကသွားသုံးတဲ့ခါကြလို့ရှင်သူမှအများကြီးပြဿနာဖြစ်ပေါ့အဲ့လိုမျိုးဖြစ်တဲ့ကြောင့်မလို့မသုံးသင့်ဘူးပေါ့နော်ဒါပေမဲ့အဲချွင်းချက်အဖြစ်မျက်နှာသစ်ဆက်ပြလောက်တော့ကလေးသေးလောက်ကတော့အဆင်ပြေတယ်ပေါ့ဟုတ်ဟုတ်အဲ့လိုတော့သုံးပါ moisturizer တို့ night cream တို့ essence တို့အထူးသဖြင့် essence ပြီးတော့ night cream eye cream အဲ့ဒါတွေကတော့အသက်အရွယ်လိုက်သူကောင်တာတွေမှာမေးပြီးတဲ့ခါကျတော့အသက်အရွယ်လိုက်ဘယ်အသက်အရွယ်သုံးတာလဲဆိုတာတိတိချာမေးပြီးတော့လုပ်တာအဆင်ပြေပါတယ်ဟုတ်ကဲ့ပါအဲ့တော့ဘာပဲပြောပေါ့နော်သမီးတို့ဟိုအလွယ်တကူရနိုင်တဲ့နေရာတွေမှာရှိတယ်ဆိုလို့ရှိရင်တော့ဒါကောင်တာတွေမှာမေးပြီးဝင်ပြရပါတော့တချို့အမျိုးသမီးတွေကြတော့ဟိုကိုနေထိုင်တဲ့နေရာအရာနေရောက်နေရာပဲဖြစ်ဖြစ်ဒါမှမဟုတ်အလုံးနဲ့ကိုဆင်းခဲ့မရနိုင်တဲ့နေရာမျိုးတွေရှိရင်ရှိမယ်ပေါ့နော်များသောဖြင့်နေဆိုလို့ရှိရင်ကြတော့ဆိုင်ကယ်စီးရာတွေလည်းရှိတဲ့ခါကျတော့လေတိုးတဲ့နှုံတွေသမီးဒီမှာနေရာထက်ဆိုင်ပို့ပြီးတော့နည်းနည်းထိမယ်လို့ထင်တယ်အဲ့ကြတော့အကယ်၍နေမှာနေရဲ့အမျိုးသမီးတွေရှိတယ်ဆိုလို့ရှိရင်လည်းဟိုတို့တို့အတွက်ပေါ့နော်အသားရည်ပိုင်းထိမ့်သိမ့်မှုမှာလိုက်နိုင်ရမယ့်အချက်လေးပေါ့အရင်အကြံပေးပေးပါအနည်းနည်းလေးသွားတဲ့ခါမှာနှစ်မျိုးတွေ့ရတယ်တစ်မျိုးအကြတော့ဒီလားအေးဒီမုံရောင်သွားမုံရောင်သွားတဲ့ခါကျတော့အဲ့ဟိုဖျားလေမတက်ရဖျားပါလေဘော်ဒီထောင်အေးဘော်ဒီထောင်မှာရှိရဲ့ဒီသ
တနခါရောက်တဲ့မျိုးသမီးလေးတွေရဲ့အသားရည်ကိုကြည့်လိုက်တဲ့ခါကျတော့တော်တော်အဖွားကြီးရနေပြီးငငယ်လေးအထိအသားရည်အရန်ကောင်းနေအောင်တွေ့ရတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်နေမှာလက်လန်းမမိဘူးဆိုလို့ရှိရင် chemical product တွေအစားကိုဒီတနခါသဘာဝတနခါကိုပဲတိတိကျကျသုံးဖို့လိုအပ်တယ်ပေါ့နော်ဟုတ်ကဲ့ပါနောက်တစ်ခုကကျတော့နေဒီမှာများသောအားဖြင့်အဲ့ဒီတွေ့ရတော့ဘာတွေ့ရလဲဆိုတော့အဲ့ဒီဟိုတင်းတိမ်မဲ့ကြောင့်နေဖြစ်တဲ့အမျိုးသမီးတွေပေါ့အသက်30ကျော်အရွယ်လောက်အမျိုးသမီးတွေကအဲ့အဲ့လိုမျိုးဟိုဒီအဖြူနဲ့အစိမ်းနဲ့ရှိရလို့ဒီလိုဟိုလေတင်းနေပြောက်တဲ့ဆေးလေးတွေပေါ့အဲ့လိုသုံးရင်းနဲ့အပေါ်ရံအလှော်တွေပါပြီးတော့ပါသွားပြီးတော့တင်းနေသူတို့ဟာတင်းနေကိုဘယ်လိုကုသရမယ်ဆိုတာကိုသိနာမလဲဟုတ်အဲချက်ချင်းပဲပျောက်ချင်တယ်အဲ့လိုမျိုးပေါ့အဲကြောင့်မလို့သမီးပြောတယ်ခုနက sensitive ဖြစ်ကုန်တာလေအဲ့လိုမျိုးတွေဖြစ်နေတဲ့အတွက်ကြောင့်မလို့တကယ်တဘာဝနေရင်လည်းရှိရနောက်အစားအသောက်ပေါ့အစားအသောက်ဆိုလို့ရှိရင်လည်းပဲအဲနေမှာကိုလက်လမ်းမမီအစားအသောက်ဆိုလို့ရှိရင်အစားအသောက်ဒီ collagen elastin တွေထုတ်ပြီးတဲ့ခန္ဓာကိုယ်အထက်ထုတ်ပြီးတဲ့ဒီ collagen elastin ဆိုတာတနည်းအားဖြင့် protein ပဲလေအန်ဒီတို့အစားအသောက်ဖြစ်တဲ့ protein တွေအဲ့ခါဆိုလို့ရှိရင် carrot တွေဟို carrot ဆိုတဲ့မုန်လာဦးအနီတို့ပြီးတော့ခါကျသံမြာသီး orange တို့ vitamin C တွေအဲ့ဒါတွေကိုစားပေးပေါ့နော်စားပြီးလို့ရှင်ပို့အဆင်ပြေရတယ်ဟုတ်ကဲ့ဟုတ်ကဲ့ပါပြီးတော့လေဒီအသားရည်ပေါ့နော်အရေပြားနဲ့ပတ်သက်ပြီးတော့မှဟိုပြဿနာဖြစ်တယ်ဆိုလို့ရှိရင်ခုနကတော့ကလိုမျိုးပဲလလန်းမိတလားတော့ရအောင်လုပ်ရမှာပဲနောက်တစ်ခုကအရေပြားနဲ့ပတ်သက်ပြီးတော့ပြဿနာဖြစ်တယ်ဆိုတာလေကိုကိုရကခရုမဆိုင်တာအကြောင်းမို့လို့ဖြစ်လာတယ်လို့ထင်ပါတယ်အတိတ်ကတော့ဟိုတင်းတိတ်တင်းမဲ့ကြောက်တယ်ဆိုလို့ရှိရင်နေလောင်တာအဆင်ပြေတာပေါ့နော်ပြီးတော့ဟိုအပြင်သွားမယ်ဆိုလို့ရှိရင်လေဒါကိုဘက်ကနေပြီးတော့မှမဖြစ်ခင်ကြိုတင်ပြီးတော့ကာကွယ်မှုပိုင်းကလည်းအရေးကြီးမယ်လို့ထင်ပါတယ်ဒီတော့အပြင်ထွက်မယ်ဆိုလို့ရှိရင်ဘလိုပုံစံမျိုးကာကွယ်မှုတွေနဲ့ထွက်တင်လဲဆိုတာလေအန်တီအပြင်ထွက်မယ်ဆိုလို့ရှိရင်တော့နံပါတ်1အရေးကြီးဆုံးကနေအောင်ရီကာကွယ်စေသူမို့ဆိုတာနေရကလေးတွေဆိုလည်းတနခါပေါ့တနခါအဲတနခါပဲဖြစ်ဖြစ်ကွာနေအောင်ရီကာကွယ်စေ30ကနေ50အတွင်းမှာရှိရနေအောင်ရီကာကွယ်စေလိမ့်မယ်လိမ့်ပြီးရင် moisturizing ပေါ့ရေဓာတ်ဖြစ်ပြီးတဲ့ဟာလို့တယ်အဲ့ဒါဆိုတော့ဟိုကွာအပြင်ဟိုလေတလက်ခံသွားတယ်လို့နေခံလာလို့ဖြစ်တဲ့ကြောင့်မလို့အသားရည်ကရေဓာတ်ပြည့်ရေဓာတ်ဆုံးရှုံးသွားရင်ဘာမှဆိုဖြစ်နိုင်တဲ့ကြောင့်မလို့ဒီ lotion နဲ့ moisturizer ကအရန်လို့တယ်အဲဒါပေမဲ့တနည်းကိုနောက်က2ရက်နှစ်ခါတော့ cleansing လုပ်ပြရနှစ်ခါ cleansing ဆိုတာမနေ့ပိုင်းမြင်တာတင်မယ်ညနေပိုင်းကျတော့ကိုယ်မှာဒီ make up ဖြတ်တာတို့ဘာတို့တနခါဆိုလဲတနခါသေချာစင်စင်ကြကြဖြတ်တာမျိုးလိုအပ်တယ်ဟုတ်ဟုတ်ကဲ့ပါဟုတ်ဘာပြောတော့ဒီတဘာဝပေးတဲ့အာနိသင်တွေလည်းအသားရည်ထိမ့်သိမ့်လို့ရတယ် skin care ဆိုလည်းတေချာလိုက်ဖက်တာကိုတကယ်တကျွမ်းတဲ့သူတွေနဲ့တိုင်ပင်ပြီးရွေးချယ်မယ်ဆိုလို့ရှင်လည်းရပါတယ်အဲ့တော့နောက်တစ်ပိုင်းမှာဆိုလို့ရှင်တော့ခင်သစ်ပြုံမေးအစီအစဉ်မှာဒါဖုန်းကောလေးကိုခေါ်ဆိုပြီးတော့ကိုယ့်ရဲ့အသားရည်ကိုအသက်ရွယ်အလိုက်ဘယ်လိုထိမ့်သိမ့်လို့ရလဲဆိုတာကိုလည်းထပ်မံပြီးတော့မေးမြန်းလို့ရမှာဖြစ်ပါတယ်ရှင်နောက်တစ်ပိုင်းပြန်တွေ့ရအောင်နော်ခေတ္တပြုံမီအစီအစဉ်နဲ့ပြန်လည်ပြောကြိုဆိုပါရှင်အခုဆိုလို့ရှိရင်တော့ခေတ္တပြုံမီအစီအစဉ်ကိုဖုန်းခေါ်ဆိုပြီးတော့အသက်အရွယ်လိုက်ကိုယ့်ရဲ့အသားရည်ကိုဘယ်လိုထိမ့်သိမ့်မလဲဆိုတဲ့အကြောင်းအလေးမေးမြန်းလို့ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ပါဖုန်းနံပါတ်ကတော့39450999466ဖြစ်ပါတယ်ပြည်သက်တွေအနေနဲ့ဒါမျိုးတို့ပြောနေတဲ့အသက်အရွယ်လိုက်ပေါ့နော်ဒါမေးလို့ရတယ်ကိုယ့်ရဲ့ရောက်ရှိနေတဲ့အသက်အရွယ်နောက်ပြီးတော့ကိုယ်မှာဖြစ်နေတဲ့အရေးပြားပြဿနာနဲ့ပတ်သက်ပြီးတော့အန်တီနီကိုအခုပဲဖုန်းဆက်ပြီးတော့မေးမြန်းလိုက်ပါရှင်ဟုတ်ကဲ့ဖုန်းခေါ်လို့ရှိရင်လည်းအမြဲတမ်းပြောနေကြပါ TV တန်လေးတူပြီးတော့မှဖုန်းခေါ်ပြီးပါပြီးသွားလို့ရှိရင်လောင်းတိုင်းဖုန်းပြောပေးပါနောက်တစ်ခုကကြတော့ကိုအသားရည်နဲ့ပတ်သက်ပြီးတော့မှဘယ်လိုမျိုးကြောင်းအောင်သိချင်တာလဲကိုဘာတွေဖြစ်နေလဲဆိုတာကိုလည်းဆွေးနွေးပြီးတော့တိုင်ပင်လို့ရပါတယ်ရှင့်ဟုတ်ပါတယ်အဲဟိုမျက်နှာအသားရည်နဲ့ပတ်သက်လို့စိတ်ညစ်ရပြီဆိုတော့လောင်းနဲ့ကြုံမှုတယ်ပေါ့နော်ကိုကလည်း sensitive ဖြစ်တယ်ဆိုတော့ဘာပဲပြောဘယ်ဟာမဆိုးရတော့လေအတိုင်းတာတစ်ခုတိပြောက်သွားအောင်တော့ကုလို့ရတာဖြစ်တဲ့အတွက်ကြောင့်မလို့အားမလျှော့ပဲနဲ့ပေါ့နော်တကယ်မှန်တဲ့ဒီလန်းတွေသိမယ်ဆိုရင်အဆင်ပြေမယ်ထင်ပါတယ် skin ပြဿနာလေးတွေကိုလည်းအခုဖုန်းဆက်ပြီးတော့မေးမြန်းနိုင်ပြီဖြစ်ပါတယ်ဟုတ်ကဲ့ဒီမှာထိုင်နေသူတွေအားလုံးက skin problem ကိုအများကြီးခံပါတယ်ဖုန်းလေးဝင်လာပြီ Hello မင်္ဂလာပါရှင်ခင်သစ်ပြုံမေးအစီအစဉ်ရပါဟုတ်ကဲ့ပါအမအသက်40ပါမျက်နှာမှာတင်းတိတ်တွေပေါက်နေလို့ဘာလို့မှမလဲဟုတ်လားဟုတ်တင်းတိတ်ကလေဘယ်လောက်ကြာပြီလဲရှင်ဖြစ်တာအော်ဘယ်လောက်လောက်ဆိုပေလို့2နှစ်လောက်ရှိပါပြီတင်းတိတ်ဖြစ်တာ2နှစ်ရှိပြီအရွယ်ရရောရှင်အသက်40ပါအရွယ်အသက်40ပါဩ40ဟုတ်ကဲ့ဟုတ်ကဲ့မေးပေးပါမယ်ဟိုဘယ်ဒေတာမှနေရလဲညောင်းတော့ညောင်းတော့ပါဩဟုတ်ကဲ့ဟုတ်ကဲ့မေးပေးပါမယ်နော်အမဒါဆိုအစီအစဉ်လေးဆက်ပြီးတော့ကြည့်ပေးပါဟုတ်ကဲ့ပြီးတော့တမီးရလေးတစ်ခုနဲ့တမီးပါရှင်တမီးရခြေလောက်ပါလေဟုတ်ကဲ့ခြေလောက်မှာအရွယ်ကြားမှာလေးရှင်းကြိုက်ပြီးတော့လေးအနာလေးတွေရှင်းတာမပြောင်းဖြစ်ရဟလာအော်တမီးရဖြစ်တာပေါ့နော်ဟိုနောက်တစ်ခုကလေတင်းတိတ်ဖြစ်တဲ့သူအနေနဲ့ကလေဟို cycle ဆေးရအောင်နေပူတဲ့အရာထွက်တာရှိလားရှင်အော်မရှိပါဘူးအိမ်ထဲမှာပဲဖြစ်သူပါလေဟုတ်အဲ့ဆိုမျက်နှာဘယ်နေရာမှာဖြစ်တာလဲရှင်တင်းတိတ်မျက်နှာပါမို့ပါမလားမယိုးလာပါလားဩဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကဲ့ပြေးပါပါဟုတ်ကဲ့ပါရှင်မေးပေးပါမယ်နော်အစီအစဉ်လေးဆက်ပြီးတော့အားပေးပါအောင်ရှင်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ဒါတော့ပေါ့နော်မျိုးနေပဲဖြစ်ဖြစ်နေပွဲထွက်တဲ့သူပဲဖြစ်တွေ့ရတယ်ပေါ့နော်ပထမတော့အသက်40ရွယ်တင်းတိတ်ဖြစ်တာနှစ်နှစ်ရှိပြီဒီပမိုးနေရာလေးတွေမှာဖြစ်တယ်အဲ့ဒါလေးကိုအရင်ဆုံးပြောပြပေးပါခေါ့တော့အိမ်ထဲမှာနေဟုတ်လို့ရတယ်နေပူတဲ့ဘာလဲမထွက်ဘူးနေပူတဲ့မှာတွေးတာကြောင့်လားသိနော်40ဆိုရှင်မလည်းဖြစ်နိုင်တယ်နော်ပေယိုးဗလားသမီးဟုတ်ပေယိုးဆိုတော့ဒါဟိုနေအောင်ကြီးကြောင့်ပဲဖြစ်တာသမီးဟုတ်လားနေ
ောင်ကြီးထိုးတဲ့နေရာပေါ့နော်အိမ်ထဲမှာရှိပေမဲ့လေဟို UV ရှိရလေ UV ရှိရတဲ့ကြောင့်မလို့နေရာကိုချီချောက်ရဲနောက်ပြီးတော့သူအသားချောက်နေလို့ဖြစ်နေမယ်အသားချောက်တဲ့ခါကျအလွယ်တကူအဲ့အိမ်ထဲမှာနေပေမဲ့လေအလွယ်တကူတင်းနေဖြစ်သွားတာလေဟိုချောက်သွားတဲ့အခါသားချောက်နေတော့ဟိုဒီနေရာနဲ့ထိရဲ့ခါကျတော့အဲ့ဖြစ်တယ်နောက်တစ်ခုကျတော့အေရှင်မဖြစ်တဲ့ကြောင့်မလို့သမီးဟင်းချက်တဲ့မိအပူလေအပူဟတ်တာလည်းဖြစ်တယ်လေအဲ့တော့ဟိုဘာလို့ရမလဲဆိုတော့နံပါတ်1ကကြာတော့ဟိုဒီ whitening series ကိုသုံးမယ်ပြီးရင် masks လုပ်ပေးမယ်ပြီးရင်ခုနကနေအောင်ကြီးအိမ်ထဲမှာနေရဆိုပေမဲ့လည်းနေအောင်ကြီး20ဟို23ရက်လောက်ပါတဲ့ဟာမျိုးဒါမှမဟုတ်လို့အဲ့လိုမျိုးအဲ့လောက်ကလေးကိုလိမ့်ပေးရင်တော့မိုးအဆင်ပြေတယ်နောက်ပြီးတော့ဒီ antioxidant ဖြစ်စေမယ့်အစာအစာတွေပေါ့နော်အဲ့စာလေးစားပေးမယ်ဆိုရင်ဥမာအဖြစ်ဒီ sweet potato ဒီဟိုလည်းကစုံဥလိုဟာမျိုးကစုံဥလိုဟာမျိုးတွေအဲပြီးတော့ဒီဟို antioxidants ပါတဲ့အစာအစာဆိုရင်ဥမာအခုပေါ်နေတဲ့တီးတို့အဲအဲ့လိုမျိုးရာသီစာတွေအဲ့လိုမျိုးလေးတွေများများစားပေးရမယ်ရှင်ဟုတ်ကဲ့ဟိုနောက်တစ်ခုပေါ့နော်သမီးစဉ်းစားမိတာဘာပဲပြောတင်းနှိပ်ဖြစ်လာပြီဆိုဒီတိုင်းတော့နေမယ်မထင်ဘူးကိုလက်ရှိအဆင်ပြေသလိုတုံးနေတာများရှိနေမလားပေါ့နော်ဒါလေးလည်းမမေးလိုက်ရအောင်အကယ်၍တုံးနေတာရှိမယ်ဆိုရင်ရောအနည်းငယ်ဟိုဘယ်ဟာရောဖြင့်ဟိုခဏစဉ်းစားပြီးရပ်ထားပြီးတော့ဘာဆက်လုပ်တင်လဲပေါ့ဒီအကြံဉာဏ်လေးပြပေးပါဦးမှာအမှားပါသမီးတင်းနှိပ်ပျောက်ဆေးပေါ့ဒီကတင်းနှိပ်ဖြစ်တယ်ဆိုလို့ရှိလို့ရှင်ဒီအကွက်ကိုပဲသူကဖျက်ဖို့စဉ်းစားတယ်ပေါ့နော်ဒီဒီအကွက်ပြောက်ဖို့အတွက်ဒီအောက်ကအခအောက်ကအသားရဲ့အဟာရဓာတ်တွေဘာတွေအကွက်ပြောက်ဖို့အတွက်လိုအပ်တာလို့မစဉ်းစားမိဘူးတော်တော်များများဟာဒီအကွက်ကိုဟိုဒီဖျက်လိုက်တယ်ဆိုတဲ့ဟာကိုပဲစဉ်းစားတာပေါ့ဟုတ်ကဲ့ဆိုလဲတော့ကြောင့်မလို့ဟိုဖျက်နိုင်တာကသူကဒီဟိုတင်းနှိပ်ပျောက်ဆေးပေါ့တင်းနှိပ်ပျောက်ဆေးဆိုတဲ့ဟာမျိုးကြီးသုံးနေလိမ့်မယ်သုံးနေမယ်ဆိုလို့ရှင်တော့ဥမာအဖြစ်ခိုးကြီးအက်ဆစ်တို့အာဗိုဒင်းတို့အဲ့လိုပါတဲ့ပစ္စည်းတွေဆိုလို့ရှင်တော့ဒါသဘာဝရတဲ့ပစ္စည်းမလို့အဆင်ပြေတယ်အဲ့လိုမှမဟုတ်ဖဲနဲ့ဒီဟိုဒီဟိုက်ဒရိုကွီနိုလို့ဟာမျိုးဟိုက်ဒရိုကွီနိုကလည်းဆရာဝန်ကတော့ဟိုဒီဟာသုံးပါဆိုလို့ညွှန်ကြားလို့ရှင်တော့ခဏသုံးလို့ရတယ်အဲ့ဒါမဟုတ်ဖဲနဲ့ရေရှည်သုံးနေတာမျိုးအဲ့တော့ဈေးခွက်ထဲမှာရှိရဲ့အစိမ်းနဲ့အဖြူနဲ့ဘူးလေးတွေပါမျိုးအဲ့လိုယူရလေးတွေတော့မသုံးပါနဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုကလေးလေးတော့လည်းရေးထားတယ်ချင်းပိုက်တန်ရလေးတွေချစ်တော့မှာအမယုတ်တွေဖြစ်ပြီးကြံခဲ့တာအမယုတ်ပြအောင်လို့လုပ်ပေးရလို့လုပ်ရမှာပေါ့နော်စကင်းနဲ့ပတ်သက်ပြီးတော့ကလေးတွေအသက်ဘယ်လောက်လဲကလေးရတော့ဟုတ်နည်းနည်းကလေးရောတတိထင်တာ10နှစ်ဝင်းကျင်ပတ်ချင်တယ်အဲ့လောက်လောက်ပဲရှိကလေးလေးဆိုလို့ရှင်တော့အနီထင်တာတော့ဟိုအမျိုးငယ်ရောကလည်းအဲ့လိုခြေနှက်တိုင်ရာဖြစ်တဲ့ဆိုလို့ရှင်တနခါလေးနဲ့ခြေတော့ကိုတနခါလေးနဲ့ပြီးရင်သို့မဟုတ်လို့ရှင် body lotion လေးတွေလင်းပေးတယ်လို့ဆိုရင်တော့ပျောက်သွားမှာပါဟုတ်ကဲ့ကိုကလည်းမြန်နေလေခလေးဆိုတော့အဲ့ကောင်ကုတ်မနေဘူးလို့ရနော်တခါလေးအနာကုတ်ကုတ်နေပို့ပြီးတော့ကုတ်မနေဘူးရေးတည်ဟာတွေ့လေဟိုအင်ဂျီလက်ရှိဘာမှလက်ရှိလေးကိုပေးထားပါအဲ့ညီမလေးလည်းအဲ့လိုပဲဆိုခေါင်းကြီးရှိအင်ဂျီရှိဖို့ထားမကြိုက်တော့ဘူးခြေကကြိုက်ကြတယ်ကြိုက်တော့ဘူးလေခုဘယ်လိုခေါင်းလဲဟိုတွင်းနဲ့တကွေးပါလေရှိရောစိတ်ပူရချင်းဖြစ်နေတော့အော်အမရောပျောက်ဆေးလို့ပါလဲဈေးခွက်ထဲမှာရှိရဲဆိုအဲ့ဒါလေးလည်းလိမ့်ပြီးလို့ရအောင်ဟုတ်ကဲ့ပါရှင်အဲ့တော့ဖုန်းကောလေးဝင်လာပြီလားမသိနော်ချက်နေချက်ဟယ်လိုမင်္ဂလာပါခေတ္တပြုံမင်းစီစဉ်ရပါရှင်ဟုတ်ကဲ့မလာမင်္ဂလာပါအော်မင်္ဂလာလေးမင်္ဂလာပါရှင်ဟုတ်ဘယ်ကြောင့်လေးမေးမလဲညီမလေးမေးညီမကလေးကဘယ်လိုပြောမလဲစားအရင်အစီပြန်နေမှာပြီးတော့ဒီကပြဿနာဟုတ်စာဝတ်ချက်ကိုရန်ထားတာ။ဩစာဝတ်ချက်ကိုအနည်းငယ်မေးပြပါသည်ဘယ်လိုထိန်းသိမ်းရမလဲဆိုတာ။ဟုတ်ကဲ့ပါဟုတ်ဟုတ်မေးပြပါညီမလေးအသက်ဘယ်လောက်ရှိပြီလဲ။ညီမအသက်28နှစ်မှာ။ဩ28ဟုတ်ပြီဟုတ်ပြီစာဝတ်ချက်နောက်ပြောဟိုနှာခေါင်းသားရေမှာဖြစ်တာလားညီ။ဟုတ်တယ်မှာဟိုနှာခေါင်းပေါ်ရဲ့အဲ့ဟိုနှာခေါင်းသားလေးတွေရဲ့ဒီပါပေါ့ပါပေါ့ဟိုအဲ့လိုနှာခေါင်းနဲ့အနီးနားနေရာလေးတွေတဝိုင်းမှာမှာ။ဩအမြင်နဲ့မဲ့လေဟုတ်အိုဟာလေအဲ့လိုမိတ်ကပ်တွေပဲပုံမှန်လင်းလာရင်မိတ်ကပ်ကညီမအောက်ထပ်မိတ်ကပ်ပေါ့ခွန်အဲ့လိုမျိုးပုံမှန်တော့အခုတော့ဟိုဟာ fine level bb ခွန်ပေါ့အဲ့ဒါလင်းနေမှာဟာလေးပါတယ်တနခါအပေါ်ကတော့တနခါပဲအမြဲလင်းနေမှာဩဘယ်မိတ်ကပ်ကောဖြတ်လာရင်ပုံမှန်ဖြတ်ပြီးညနေတိုင်းမိတ်ကပ်ဖြတ်စင်းနဲ့ဖြတ်ပြီးမှမျက်နှာသက်ဖြစ်လာဒါမှဒီတိုင်းမျက်နှာသက်တာလားဒီတိုင်းမဲ့မျက်နှာသက်တာမှာဩအဲ့ဒါကြောင့်လို့အဲ့ဒါအဖြစ်ဟုတ်ကဲ့ဟုတ်ကဲ့မေးပေးပါမယ်ဘယ်ကဆက်တာလဲရှင်နေပြီးရောပါမှာ။အော်နေပြီးရောကျေးဇူးတင်ပါတယ်။အနည်းငယ်မေးပေးပါမယ်။မားတို့ရဲ့အားပေးနေပါတယ်။ကျေးဇူးများကြီးတင်ပါတယ်။ဟုတ်ကဲ့ပါ။နေပြီးရောဆက်တာပါ။အဖြေအဖြေအားရှာတွေ့ပါ။မေးနဲ့စစ်မေး။ဘာလို့လဲ။ဘယ်ဆိုလို့လဲကိုတော်တော်လေး။ကိုတော်တော်ဟုတ်။အဲ့တော့နေပြီးရောမှာမေးရကြတော့ तू ကဟိုစားဝတ်ချံပေါ့နော်ခုနကပြောသူဒီလိုနေရာလေးတွေ तू ဖြစ်တယ်ပေါ့။ဒါပုံမှန်လိမ့်တာရှိတယ်။ပုံမှန်တော့ဟိုအသားကြီးလောက်မိတ်ကပ်ကြီးလို့သဘောမျိုးပေါ့။တစ်ခုခုလိမ့်နေခရင်လိမ့်ပြီးအပွားနေပြီးတော့တနခါလိမ့်တာမျိုးရှိတယ်။ဒါပေမဲ့မိတ်ကပ်ဟိုမင်းတို့စိနေပဲဖြတ်နေရပေါ့နော်ဟုတ်ကဲ့ဟုတ်ဟုတ်
ဟုတ်ဆိုတော့ဟိုဒီအခုကတော့သူကဖြစ်နေပြီဆိုတော့ပြန်အခုပြုပြန်ရမှာပေါ့နော်အဲ့ခါကျတော့တမီးရဲ့တပောက်ဆုံးကတော့သူ့ကိုအဲဒီ cleansing water ဆိုတဲ့ဟာလေးတွေပေါ့အဲ့လိုမျိုး cleansing water ဒါမှမဟုတ်လို့ရှိရင်အနည်းကတော့နေရဆို cleansing water နဲ့ပဲစပြီးတော့သူ့သုံးလိုက်တာကောင်းတယ်ပိုးတော့လွယ်တယ်ဟုတ်တယ်ပိုးလွယ်တယ်အဲ့တော့ cleansing water ကိုလေးကိုခုံးထဲမှာထည့်ပြီးတော့တုပ်ပေးပဲညပဲပေါ့နော်မနေ့ပိုင်းမျက်နှာတိတဲ့ခါကျတော့လည်းပဲသူမျက်နှာကိုဆက်ပြာကိုအမြုပ်ကလေးတွေထွက်အောင်လုပ်ပြီးတော့အမြုပ်များများနဲ့အစ်စ်ပေါ့နော်အဲ ခုနကတော့မျက်နှာတိတဲ့ခါမှာဆိုလို့ရှိရင်မျက်နှာတိဆက်ပြာကိုဒီတိုင်းပါဝါတင်ပြီးဒီလိုတို့တင်ပြီးတော့လေဟိုရှင်နေတက်လိုက်တဲ့ခါကျခုနမျက်နှာတိဆက်ပြာတွေကချွေးပေါက်ထဲဝင်သွားပြီးတဲ့ခါကျတော့ခဲသွားပြီးတော့အဲ့လိုစားဝတ်ချံပြန်ဖြစ်တာမျိုးတွေပေါ့နော်အဲ့လိုမျိုးတွေဖြစ်တတ်တယ်ဆိုကြောင့်မျက်နှာတိဆက်ပြာကိုအမြုပ်လုပ်ပြီးတော့တင်ပါဟုတ်အမြုပ်ကလေးအမြုပ်ကလေးနဲ့တင်ပေ
ก็ความรู้ว่าเลยใช่เนาะตัวว่าเนี่ยสุดท้ายจะเบรกแทบไม่เอาเลยสุดท้ายเลยใช่เนาะที่โลชิ่งเอเซ่ลูกมีทุกคนว่าวันแรกทรีอันวันหรือว่าลูกมีหายหมดทุกคนเลยไม่รู้มาก็เลยยังหาเลยหมดโอเคป่ะ เอ๊ะเส้นพิมพ์มาสินะอันนี้ก็ไม่แก้ก็โหเล้งพี่พี่พาไปพี่ทุกคนเล้งสังเกตเล้งพี่เนาะต้องไม่รู้เชื่ออะไรไม่เชื่อเพราะอันนี้ก็อย่างนู้นเลยโหมีนาอันนี้ก็ตั้งชีพไปบ่เนาะตั้งชีพตั้งชีพโบยจีตั้งชีพพี่ต้องมาตั้งชีพนั่นเป็นเป็นหน้าบ้านบ้านพี่เชื่อเราตั้งชีพนั่นเลยตั้งชีพตาตั้งชีพลงอยู่ในลิงค์ข้างๆเราไม่นาจะทำอยู่เลยก็เลยเล่นดันมีเจ้าเลยตาถี่ไงมีตาเฉาตัวไหนบ่เนาะจะยังรู้จะนิ่งหนักค่ะ
်ထားတဲ့အသားကြီးကိုအသက်ရွယ်လိုက်ဘယ်လိုထိန်းသိမ်းမလဲဆိုတဲ့အကြောင်းလေးကိုထပ်မံပြီးတော့ဆွေးနွေးမှာဖြစ်ပါတယ်။နောက်ပိုင်းပြန်တွေ့ရအောင်နော်။ဖြစ်တီဆုံလိုနေရာတွေမှာပို့ပြီးတော့အစီပြန်တက်ပါရဲ့လက်တလုံးမျက်နာမှာဝက်ချံတွေအရန်ကိုထွက်နေတာအထူးသဖြင့်ပါးနှစ်ဖက်မှာပဲထွက်နေရဲ့ဝက်ချံအဲ့တော့ဒါနဲ့ပတ်သက်ပြီးပျောက်အောင်နောက်ထပ်ဝက်ချံတွေမထွက်အောင်ချွေးပေါက်မကျဲအစီမပြောင်းလို့ဘလိုလေးကြီးလုံးတင်လဲဆိုတာလေးပြပြပေးပါမိကုန်းလေးရှည်သွားရင်နားလည်ပေးပါအားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟိုလေဝက်ချံကတော့လေပါးနှစ်ဖက်ကိုထွက်တာဆိုတဲ့တော့မလို့ဟိုပါနေမဲ့ထွက်တာကကျတော့သမီးရဲ့သူမျက်နှာအစီပြန်လို့လည်းဖြစ်တယ်အစီမျက်နှာကြောင့်လည်းဖြစ်တယ်မဟုတ်ဘူးရောက်တော့မဟုတ်ဘူး16နှစ်ဆိုတော့ဟော်မုန်းတစ်ခါလေးချိန်ရဲဆိုဟုတ်ပါတော့ဒါပေမဲ့အနီထင်တာကတော့လေဟိုပေါ့ဒီသုံးဆွဲတဲ့ပစ္စည်းတွေမှာဗက်တီးရီးယားရှိပါနေရတဲ့ကြောင့်မလို့ဒီဝက်ချံစားဖြစ်တာပေါ့နော်ဒီပါနေဖက်ကလေဆိုတော့ဟိုပထမဆုံးကတော့ဗက်တီးရီးယားတပ်ပြရမယ်ပုံစံမျိုးပေါ့အဲ့တော့ဗက်တီးရီးယားသူဒီဝက်ချံစီးရီးတွေရှိရဲ့မျက်နှာတစ်စေးမျိုးတွေအဲ့ဝက်ချံစီးရီးတွေမှာပါခုနကပြောလို့ပေါ့နော်ဟိုဥစားပေါ့ salicylic acid တွေပါတယ်တိုနာမျိုးတွေပြီးရခါကျတော့ခုနကအဲ့ဒီမျက်နှာတစ်စေးပေါ့မျက်နှာတစ်စေးရလဲပဲဒီ clay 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 water ဒီ clay ပါတယ်စပြာမျက်နှာတစ်စပြာရှုပ်စေးပါတယ်ဒါလေးရှိအဲ့အဲ့မျိုးလေးတွေတက်လိုက်ခါကျအစီပြန်တာတက်တာပါမယ်စီပြန်တော့ဝက်ချံလေးခြောက်သွားမယ်ခြောက်သွားပြီးရခါကျတော့ဝက်ချံကကျတော့လေဟိုလေခြောက်သွားအရင်လောက်ရမခြောက်သွားအရင်မလုတ်ဖ ೇನೆ လေးဆိုစီစီဆိုပျောက်ခဲတယ်ဒီဟာအဲ့တော့အရင်လုံးခြောက်အောင်လို့ခြောက်ပြီးွားရင်တော့ဒီမွားရေထက်ပြန်ဖြည့်ပေါ့ရေထက်ပြန်ဖြည့်ပြီးမယ်အဲ့တော့ तू ကဘားနဲ့ဖက်မှာကအရင်ဆုံးပောက်တယ်ဆိုတော့နံပါတ်1ကအဲခလေးက तू က तू စိတ်ဆွာလို့ဖြစ်မယ်တလုံးကနေပြီးတော့ तू စိတ်ဆွာလိုက်လို့ပွားွားတာပွားွားတာရဲ့နောက်တစ်ခုအဲဒီစပင်းတွေပါရင်မြင်တာမှာဒါအဲ့လိုခြားနေရမျိုးတွေနောက်မျက်နှာသုံးပွားတွေဒီဗတီးရီယောဟိုမဝင်နိုင်အောင်တ िश ူနဲ့ပဲတုတ်ပေးတာမျိုးတော့ဟိုဒီခေါင်းစွပ်တွေပါတွေကိုလည်းတစ်ပတ်တစ်ခါလောက်လဲလဲပေးတာမျိုးပေါ့နော်အဓိကကတော့ပါးတဲ့ဖက်ကသမီးရဲ့ဟိုနံပါတ်1ကကြတော့သူပထမဆုံးသုံးလိုက်တဲ့ပစ္စည်းကြောင့်ဘမဟုတ် something wrong ပေါ့နော်တစ်ခုခုကြောင့်ဖြစ်မယ်နောက်တစ်ခုကကြတော့အခုဗတီးရီးယားကြောင့်ဖြစ်တာအဓိကအဲ့တော့ဗတီးရီးယားကိုအဓိကထားပြီးတော့သတိထားပြီးတော့သုံးလို့သုံးပြရမှာဟုတ်ဟုတ်ကဲ့ပါအဲထပ်ပြီးတော့မှမေးထားတဲ့မိကုံးလေးကတော့လေဒီနေ့တင်ထားတဲ့ post အောက်မှာပဲမေးထားတဲ့မိကုံးလေးပါဒီနေ့လုံးဝ6မိနစ်ကမေးထားတာပေါ့နော်မူမူဟန်ဇော်ဆိုတဲ့ကောင်းပိုင်ရှင်ကမေးထားတာဖြစ်ပါတယ်ညီမလေးတို့ရေတဲ့အရေးကြီးလို့မေးပေးပါတဲ့အသက်က40မျက်နှာမှာ allergic ဖြစ်တာတဲ့ဟိုဘာမှမရှိပဲနဲ့မျက်နှာကပူထူနေအောင်လို့ရှားတာတဲ့အထူးကလည်းပြပြီးတော့ပြန်လာခဲ့တယ်မတက်တာဘူးပေါ့နော်ဒီတော့ဟိုဘာ cosmetic မှာဝါသနာပါပါလို့လည်းမသုံးဘူးတဲ့တနခါလည်းမကြိုက်ဘူးတဲ့ဘာဆေးလိမ့်ရမလဲဆိုသူအတိကသူမျက်နှာဘာမှမလိမ့်တဲ့ပုံစံမျိုးပဲပြောထားတာပေါ့နော်ဒီတော့ဘယ်လိုမျိုးဆေးလိမ့်တဲ့အဓိကပူထူနေအောင်ရှားရတယ်ဘာမှမရှိပဲနဲ့မျက်နှာပေါ်တော့အဲ့တော့40ဆိုတော့တွေးများပြောင်းတော့ပါတော့နော်တွေးရတာတွေးရတာဆိုတဲ့အကြောင်းမလို့လောဆယ်သူစားတဲ့စားစားပေါ့အခုတလောမှပူထူနေအောင်မရခင်မှာစားလုံခဲ့တဲ့ပင်လည်းစားမိလေဆိုတဲ့အားပေါ့နော်အဲ့ဒါဝဲန
Now to help Putula Yalu Shilu Shale. I saw it how Matai, a good emitter of one. Mazoe and his Putunia Yada de Valence of Pabla and Emitter. A bless it, like Dane, a three, T. Tweet, or Putuvi Yalare. Now to Puajaro di Huabo, oh, I kept Yaxi, Tore Solution, Dinama, pay me, may need Tala, you see like. No, Diga goes ready in a lemmasimo, a loo. Putunia Yas and the Medica Inala outside Galas on a shilly. ဟုတ်ကဲ့ပါမတဲတဲ့အစားအစာတော့မတဲတဲ့စေတို့ဒါလေးရှာမှာပေါ့နော်စကင်ကဲတမျိုးနဲ့လည်းမရဘူးစကင်ချိုးကြတော့ဟုတ်ဆိုလို့ရှိရင်မျက်နှာတော့ပေါ်သွားတော့ခေါင်းစတို့တခြားအပြင်ဘက်စကင်တွေပဲဆိုလို့ရှိရင်သွေးစက်တဲ့အထိရောပြန်သွေးစက်ကသွေးစက်ရမှာဟုတ်ဟုတ်ကဲ့ပါဒါမင်းတွေကပို့အောင်မှာလာမိထားမိကုန်နေပါညက်စုဆိုရဲ့အကောင်ပေါ့နော်အတားကြီးရတဲ့အရန်စီပြန်ပြီးတော့ချွေးပေါက်တွေက
ตัวว่าฉันซื้อดีจ้ะที่ที่ช่วยบอกดีช่วยบอกช่วยบอกดีเจ้าอะไรบ่เนาะว่าฉันเนี่ยเราเปียกกองเปียกตัวแม่บ่อ่ะสรุปสิรุปสิเนาะช่วยบอกเจ้าลูกบ่ช่วยบอกเจ้าลูกว่าเราแม่ช่วยบอกเจ้าลูกแม่สรุปสิเลยเองที่คุณน่ะตัวเนาะบ่ตัวเนาะช่วยบอกรู้สิบ่เนาะตัวเนาะตัวเนาะสรุปเอที่ช่วยบอกกูเปียกเจ้าสิแม่ทิ้งพี่ไปแม่หาตัวแม่พี่เองโหรู้เปียกไหมยังไงลี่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  กับปีละมิวเลยเอ็นเอาขาจะเราเนี่ยเป็นตะเกียบลูกบ่เนาะตัวว่าเช่นมาทั่วต่อเลยตาใหญ่สุดลุ้นเนาะเนี่ยเป็นมาดีสกินแก่เนี่ยเราส่งเส้นมาบ่สกินแก่ไม่รู้เขียนมีอะไรติดอะไรไม่มีอะไรติดบีว่าลุ้นสุดลุ้นเช่นโอ้ยี่แก่ยี่ต้องมุ่งลุ้นเช่นยี่แก่เนี่ยมีหนาวเอาเลยเอาไปเอาตีชาโอเคเอาลูกปีเด็กขาจะเรามาสกินแก่ใส่เลยเลยอ๋อโอเคโอเคแล้วต้องไปวางตัวยี่แก่ใส่ไปเหรอต้องนำมิวเลยเนี่ยต้องมันต้องมียี่แก่ยี่เ
လေးညှိပြီးတော့လေတင်လိုက်လေရတယ်ပြီးတော့မှ night cream night cream night cream အဲဒီက night cream အဲ night cream ကိုသူ့အသက်အရွယ်မှာသုံးတဲ့ night cream နည်းနည်းလေးလိမ့်ပြရအဲတပည့်ဝက်ချန်ရှင်းတော့မလုံးနဲ့နော်ဝက်ချန်ရှင်းတော့မလုံးနဲ့ဟုတ်ဝက်ချန်လုံးဝတောက်သွားပြီးတော့ travel ကျဲပြီးတော့ make up မကတ်တာအတွက်ဒီနည်းနည်းလေးသုံးဟုတ်ပြီနောက်ပြီးတော့ခုနအောင်ကသူကစီလီပြန်နေတယ် make up မကတ်ဘူးလို့ပြောတာအဲခါကျရင်တော့ eye control သို့မဟုတ်ဆိုလို့ရှိရင် make သူအဓိကအဖြစ်တော့သူက toner လိုးနေတာပေါ့နော် toner ရွှဲရွှဲလေးမယ်အမမို့လို့ရှိရင် main ဆိုလဲရွှေရွှေရွှေဖျန်းတဲ့ဟာမျိုးလေးအဲ့အဲ့မျိုးလေးသုံးပြရဟုတ်ဟုတ်ကဲ့အာနောက်ထပ်ပေါ့နော်ဒီမှာလေးမိထားလေးရှိပါတယ်တချို့ကြတော့လေဟိုကိုယ့်ရဲ့ကျန်းမာရေးအခြေခံအပြောင်းလဲကြောင်းမို့လို့ဆေးဝါးရေးကြောင်းမို့လို့အသားရေပြောင်းသွားတာမျိုးတွေလည်းရှိတယ်အန်ဒီအဲ့တော့ကြတော့ဆရာဝန်နဲ့ပဲတိုင်ပြရမှာပေါ့နော်ဟုတ်တယ်နော်ဒီမှာဆိုရင်တော့အဲ့တင်စာဆူးဆိုတဲ့အကောင့်တစ်ခုကမိထားလေသူကတော့ညီမကတော့အသက်26နှစ်တဲ့သူကအိမ်အောင်ကြတော့တနည်းမပြည့်သေးဘူးပေါ့နော်အဲ့တော့သူကဒီကိုယ်ဝင်မဆောင်မှုအတွက်သူ့အနေနဲ့ဆေးဝါးမိဝဲအခါမှာမျက်နှာမှာအရင်ကမဖြစ်ဘူးတဲ့အစီဘူးနဲ့ဝက်ချန်တွေဖြစ်ပြီးမျက်နှာရဲ့အရာညစ်သွားတယ်မဲပြီးတော့အဲ့တော့ဒါကြတော့သူဘလို့အသားရေပြန်ထိန်းသိမ်းနေလဲဆိုတော့ဟိုဒီဒီမောထင်နေတာကတော့ဟိုအသားရေ skin care ပြောင်းလို့လို့သူထင်နေလားမသိဘူးဒါပေမဲ့ကြည့်ရတာသူ့ခန္ဓာကိုအပြောင်းလဲကြောင်းလည်းဖြစ်နိုင်တယ်ဆိုတော့အဲ့ဒါလေးအကြံလေးပေးပေးပါဦးသူအခက်ခဲလေးချုပ်နေတာအဲ့တော့ဟို skin care ပဲနဲ့ပတ်သက်လို့ရှိရင်တော့ဆောကသူညစ်သွားတယ်အစီကြိတ်အစီကဲအစီရေပိုထွက်လာလိမ့်မယ်ဟုတ်သူက hormone changes ဖြစ်သွားကြတော့အစီရေပိုထွက်လာလိမ့်မယ်ကြောင်မလို့ဟိုအစီကလေးတွေကြွလာမယ်အစီကလေးတွေပွင့်လာမယ်အဲ့လိုဖြစ်လာပြီကြောင်မလို့ဒီမျက်နှာဟိုဒီ basic scale ဖြစ်တယ်ခုနအဲ့ဒီပြောတဲ့တတ်ဆင်တာပဲပေါ့နော် cleansing လုပ်မယ် white control လုပ်မယ်အဲ့ဒါတွေကတော့လုပ်ပေးရမယ်လုပ်ပေးရပြီးတော့ဒီဟာတစ်ခုတည်းတည်းမကပါဘူး तू အခု तू तू တောက်ထားရဲ့ဆေးပေါ့ဥမာပေါ့ဒီဟိုဒီ hormone ဆေးပေါ့ဒီဟိုဥစားဆေးတွေရာလဲပေါ့ဆေးတွေရာလဲပဲကိုနဲ့တည့်တဲ့ဆေးရှိရယ်ကိုနဲ့မတည့်တဲ့ဆေးရှိရယ်အဲ့ဒါတွေကိုဟိုဒီစေးမတည့်ဘူးလို့ထင်လို့ရှိရင်ခဏရက်ပြီးတခြားဟာလေးပေါ့ဆရာဝန်နဲ့တိုင်ပင်ပြီးတော့ပြောင်းပြီးတော့သုံးကြည့်ရတော့ပိုအဆင်ပြေတယ်ပေါ့ဟုတ်အသားရေလိုသားပြီးတော့တခါလေးက skin care နဲ့လည်းဆိုင်ရောဆိုင်ရောကိုယ့်ရဲ့ခန္ဓာကိုယ်ခန္ဓာကိုယ်ရဲ့လည်းဆိုင်တယ်ဟုတ်တယ်ဟိုဆရာဝန်နဲ့တခြားတိုင်ပင်ပြီးတော့အဆင်ပြေပါစေနော်ဟုတ်ကဲ့ပါအော်နောက်ထပ်ကောင်းပန်ရှင်ကကြတော့ဒီမနေ့တော့တင်ထားတဲ့ post အောက်မှာမိထားတာပေါ့နော်အသက်ကတော့တမျိုးနဲ့သိမ့်မကွာအနေနဲ့ဒါပေမဲ့သူကအရေးကြောင်းလေးထွက်နေရဆိုပြီးမိထားလို့ပါအိမွန်သွေဆိုတဲ့ကောင်းပန်ရှင်ကမိထားတာပါအိမွန်သွေလားအိမွန်သွေလားမသိဘူးနော်မင်္ဂလာပါတဲ့ခက်တပြူမြာမများနဲ့အန်တီနီမင်္ဂလာပါတဲ့အသက်ကတော့29မျက်လုံးအောင်နာမှာအရေးကြောင်းလေးတွေတဖြည်းဖြည်းနဲ့တည်တာလာတာ
ဒီတော့အဲ့ဒါအရေးအကြောင်းတွေဘယ်လိုထိန်းသိမ်းရမလဲဆိုတာလည်းအကျန်လေးပြပါအောင်တဲ့မျက်မှန်လည်းမြင်တဲ့တရားတွေသူဖြစ်ပါတယ်ဒီတော့နှာခေါင်းမှာလည်းမျက်မှန်အရှာထင်းနေပေါ့နော်နှာခေါင်းကမျက်မှန်တက်မယ်ဆိုလို့ရှိရင်အဲ့နှာခေါင်းကအရှာနဲ့မျက်လုံးအောက်ကအရေးအကြောင်းတွေကြောင့်စိတ်နှောက်ရှက်ဖြစ်မိတယ်တဲ့ဒီတော့ဘာတွေလုပ်တင်လဲဆိုတာလည်းအကျန်ပေးစေချင်ပါတယ်ဆာရှည်တော်လို့က
dry skin ปูပြီးတော့စောစောစီစီဒီအရေးချောင်းလေးတွေပေါ်လာတာပေါ့အရေးချောင်းလေးပေါ်လာတဲ့အတွက်ကြောင့်မလို့ဒီခုနကသူပြောတယ်မျက်လုံးသားတဝင်းပူပူလာတယ်ဆိုတော့မျက်လုံးကအဲဒီလက်လိုပဲလေမျက်လုံးအားနေတဲ့ကြောင့်မလို့မျက်လုံးကဒီလိုဆိုင်ဆိုင်ရှုပ်ရှုပ်ကြည့်နေတယ်ပဲအရေးချောင်းတွေပူများလာတာမျိုးလေအမျိုးပေါ်လေးကြုံကြည့်တယ်အဲ့လိုမျိုးကြီးကြီးတဲ့ခါကျတော့နောက်ဒီနှာခေါင်းတော့ဝိုင်းပါလေမြင်လာတယ်ပ
ဒီအဲ့နှစ်ဆက်ခွန်နေနဲ့ကိုက်ညီတဲ့ဟိုမြက်ဒီအိုင်ခရီးမှာလည်းပဲနှစ်မျိုးရှိတယ်နှစ်မျိုးမဟုတ်သုံးမျိုးလောက်ရှိတယ်ဒီမှာတစ်ခါကျတော့အိုင်ဘလတ်ဆာကူလေးရှင်းဆိုရင်မျက်လုံးကြက်သားတွေဒီဟိုသွေးကြောတွေလည်းပေါအောင်လုပ်ပြီးတဲ့အိုင်ခရီးမျိုးရှိတယ်ကျိုးအိုင်ခရီးတွေကကျတော့မွိုင်ချာရိုင်းဇင်းအက်ဖက်ကိုပေးတဲ့ရေဓာတ်ကိုဖြည့်ပေးတဲ့ဟာရှိတယ်နောက်တစ်
က်ဖြစ်ပြီးတာပဲ၄ယောက်ချီချောင်းဖြစ်တဲ့ဟာမျိုးပေါ့အဲအဲ့လိုမျိုးဆိုလို့ရှိလို့ရှင်တော့အန်ဒီကတော့သူအသက်28လည်းဖြစ်တယ်ဆိုတော့ခါကြတော့ဟိုဒီရက်ပို့ပို့ပြီးဆိုးလာဖို့ပဲရှိတော့တယ်ဆိုတော့ကြောင့်မလို့မျက်လုံးအခုတည်းက eye care ကိုလုပ်ပေးပေါ့နော် eye cream ယူ eye cream တွေကိုရွေးချယ်ပြီးတော့သုံးပေးပါနောက်တစ်ခုကကြတော့အသားရည်ကသူချောင်းနေတဲ့ကြောင့်မလို့အသားရည်ကိုရေလက်ဖြစ်တဲ့ဟာမျိုး moisturizing တွေသိစချာလုပ်ပေးပါပေါ့နော်အော်နောက်တစ်ခုကကြတော့သူဟိုဒီခုနကမျက်လုံးထောင်ကမဲလေးဖြစ်နေဆိုတော့ဟာအချိုင်ကလေးမဲလာတယ်ပေါ့အချိုင်ကလေးမဲလာတယ်ဒီလိုမျက်မှန်တိုက်လို့ဖြစ်တယ်လို့ဆိုမျက်မှန်ဟိုလေးထောင်မြင့်မြင့်လေးထောင်မြင့်တဲ့ဟာကိုရွေးချယ်ပြီးတော့သုံးပြီးဟုတ်ချိုးကြတော့ထောင်မြင့်တာမဟုတ်ဘဲတက်တက်စီလေးဒီလိုလေးအဲဖိတဲ့ဟာလေးပါကလေးကလေးအဲ့ကလေးဟာမသုံးနဲ့ဟုတ်ကဲ့မသုံးဘဲနဲ့မျက်မှန်နဲ့ခိုင်းနဲ့ထောင်မြင့်တဲ့ဟာကိုအဲ့လေးပြောင်းသုံးပြီးအဲ့နေရာတော့ဟို skin care လေးနဲ့ခါရသေချာသတိထားပြီးလိမ့်ပြီးအိုက်ခဲအိုက်အိုက်ခရီကိုလည်းအဲ့နာလေးသေချာလိမ့်ပြီးတော့ပျောက်ပါတယ်ဟုတ်ကဲ့အခုမျက်ကပ်ပတ်ပြောင်းတက်မလို့ဟောင်းအဲ့ရာရေရှင်ဖြစ်နေတော့စိတ်မြတ်စိတ်မြတ်ဒါပေမဲ့ဟိုမျက်မှန်ချွတ်တာကြာရင်တော့တက်တာသွားနေတာပဲနော်ပို့လို့ရှိရင်တက်တာသွားတယ်အခါကျတော့ဟိုအဲ့မျက်မှန်ထောက်ကိုသေချာစဉ်းစားပြီးတော့သုံးပြရမယ်မျက်မှန်အဲ့လိုထောက်မြင့်မြင့်လေးတက်တော်လေးအများကြီးရှိပါဘူးပြီးလို့ဆိုတော့ဒီချိုးလို့ရှိရင်မချိုးရဟာတက်တော်လေးတွေပျောက်ရှားပြီးတော့တက်တယ်ဆိုတော့အဲ့လိုမျိုးလေးတက်မယ်ဆိုတော့ဒီအရာကြီးကတက်တာပါမယ်တင်ပါတယ်အဲ့အနေနဲ့ပြောရင်းနဲ့ဟို skin care ပြင်မျိုး eye care နဲ့လည်းတက်တာဆိုတော့အသားကြီးကအကုန်လုံးပြောင်းနေပြီဒါပေမဲ့မျက်လုံးသားတော့ white တွေအဲ့လိုဖြစ်နေရဆိုရင်လည်းကိုယ့်ရဲ့အရွယ်အပေါ်မှာတက်ရောက်မှုရှိနိုင်တဲ့အတွက်ဟိုဘာပြောလိုအပ်တာလေးကိုတကယ်တချွမ်းတဲ့သူတွေနဲ့တိုင်ပင်ပြီးတော့ရွေးချယ်နိုင်ပါစေလို့ဒီနေ့မှာအချိန်ပေးပြီးတော့ဆွေးနွေးပေးအနေနဲ့ကျေးဇူးများကြီးတင်ပါတယ်အားထုတ်ပေးတဲ့ပရိသတ်တွေလည်းအထူးပဲကျေးဇူးတင်ပါရှင်ဟုတ်ကဲ့ပါရှင်ဒီတော့ပြည်သက်တဲ့အားလုံးကျေးဇူးတင်လို့မျိုးပေါ့နော်ထပ်ပြီးကျေးဇူးတင်ရပါရှိပါတယ်ဒါဝေးဒီနေ့စီစဉ်တက်ဆက်သူ3ဦးတော့ဝန်ဆောင်ပါတယ်ကိုကြီးပံမိုးပေးထားတာဖြစ်ပါတယ်ဘိုက်စီမှဖြစ်ပါတယ်ရှင်ကျေးဇူးများကြီးတင်ပါရှင်ကျေးဇူးတင်ပါတယ်တင်ပါတယ်ဒီနေ့မှာတော့အလှပနဲ့ပတ်သက်ပြီးပြောရတာဖြစ်တယ်လို့မျိုးတော့အချိန်ကုန်လို့ပုံမှန်တော့မသိဘူးပေါ့နော်အဲ့တော့အမြဲတမ်းအတီနီလာတိုင်းလဲအစ်စ်အစ်စ်တော့မှတ်သားစရာမျိုးတွေအတွက်အမြဲတမ်းလဲဒါမှတ်သားရပါတယ်ပြည်သက်တွေလည်းဒီတိုင်းပဲရှိမှာပါအဲ့တော့မျိုးတော့ break တွေတစ်လျှောက်လုံးမှာပြောလာတယ်ပြည်သက်တွေမိရာတွေလည်းဖြည့်ပေးတယ်ဆိုတဲ့ခါကျတော့ဟိုပြန်ပြီးတော့မှကြည့်တယ်ဆိုလို့ရှိရင်လဲဒါပြုံးပလေးရနေပြန်ကြည့်လို့ရတယ်ကိုနဲ့ပြဿနာတူတာလေးတွေဆိုလို့ရှိရင်မှတ်သားပြီးတော့အဲ့ဒီတိုင်လေး line လို့ရတာပေါ့เนาะအဲ့တော့ link လေးလေးကိုလည်းပြင်ပြီးထပ်ပြီးတော့ပြောပြချင်ပါတယ်မြို့တော်ရဲ့ page လေးဝင်နိုင်မဲ့ link လေးပေါ့เนาะအဲ့ဒါကတော့ www.facebook.com/women2women.mrt ဖြစ်ဖြစ်ပါတယ်အဲ့တော့မြန်မာလိုခက်တိပြုံးမေးဆိုပြီး search bar မှာအလွယ်တကူ share လို့လည်းရပါတယ်ရှင်အဲဒီ page ထဲမှာဆိုလို့ရှိရင်လည်းမြို့ရဲ့ဒီပြောသမျှအကြောင်းအရာလေးတွေကိုလည်းပေါ့เนาะပြုံးပလေး link လေးတွေကိုလည်းပေးထားပါတယ်เนาะဟုတ်ပါတယ်အဲ့တော့ဒီနေ့ဆွေးနွေးသွားတာတော့အသက်ရွယ်လိုက်အသားရည်ထိတ်သိမ်းမှုနဲ့ပတ်သက်ပြီးတော့ရွေးချယ်စရာကြီးဖြစ်ပါတယ်ရှင်အဲ့တော့အန်ဒီနီပြောသွားတဲ့အချက်အရာဆိုလို့ရှိရင် long skin problem အဓိကဖြစ်စေတဲ့အကြောင်းရင်းကတော့ဒါတန်ရှင်းမှုရှိမရှိနဲ့အဆိုးဓာတ်ရှိမရှိပေါ့ဒီနေ့ချက်ကတော့ပေါ်လာရပေါ့နော်အဲ့တန်ရှင်းမှုရှိဖို့အတွက်ကိုဆိုလို့ရှိရင်တော့ long တင့်တော်တဲ့ကိုယ့်ရဲ့ makeup ဖြစ်စေတာမျက်နှာတက်တဲ့ဆေးတွေရွေးချယ်ရမှာဖြစ်တယ်လို့အဆိုးဓာတ်အတွက်ကိုလည်းပဲမှန်ကန်တဲ့ essence မျိုးတွေ lotion မျိုးတွေရွေးချယ်ဖို့လိုမယ်ထင်ပါတယ်ဘာဖြစ်တန့်စင်ပြီးတော့အဆိုးဓာတ်ရှိနေမယ်ဆိုရင်တော့တောင်းတောင်းပြဿနာတွေကိုဘယ်တက်ရွယ်ရရအသားရည်တွေကြည်နေရဆိုနေရဆိုလို့ရှိရင်ကောင်းတယ်ပေါ့နော်ဆိုတော့ပရိသတ်တွေအားလုံးနဲ့ကိုယ့်ရဲ့အသားရည်ကောင်းမှုဖို့အတွက်မှန်ကန်တဲ့ရွေးချယ်မှုတွေပို့ပြီးပြုလုပ်နိုင်ပါစေ။နောက်နေ့ခေတ်သစ်ပြုံပြီးအစီအစဉ်လေးပဲအကြံဉာဏ်ပေးမှုတွေတွေပေ့ချ်ကနေတင်ဆက်လက်ခံနေပါရှင့်။ဒီနေ့တော့ဒီလောက်နဲ့ပဲနှုတ်ဆက်လိုက်ပါရစေ။နောက်နေ့မှာလည်းထပ်မံပြီးတော့တင်ဆက်ပေးဦးမှာဖြစ်ပါတယ်နော်။